ဲမှာပေါ့နော်မြို့သူကိုတိုင်းဆိုထားတယ်နှစ်သိမ့်ဆူဆွဲတဲ့ချင်းလေးအစဝင်တဲ့ချင်းအနေနဲ့ပါလာတယ်အဲ့ဒါကိုလည်းဟိုအကုန်လုံးကနားထောင်လိုက်တဲ့ချိန်မှာဟိုအဲ့လိုအတန်းရဲ့အတန်နဲ့တူရဲဆိုပြီးတော့လာမေးကြတယ်ပေါ့နော်ပြီးတော့ music video လေးကျင်လိုက်တဲ့အခါကျတော့လည်းဟိုအကုန်လုံးကပို့ပြီးတော့တိသွားကြတာပေါ့နော်အဲ့တွဲကြောင့်မလို့လည်းဟိုဒီဆိုတဲ့နေရာလေးမှာပါအပီရဲ့အတွက်ကြောင့်မင်းတို့တကယ်အရန်ကျေးဇူးတင်တယ်အဓိကဒီတဲ့ချင်းလေးကပါဝင်ပြတ်သွားတယ်ဆိုတာမင်းတို့ဟိုရင်တို့နေကမင်းတို့ဟိုတဲ့ချင်းလေးတွေတင်မယ်ဆိုပြီးတော့မှရွေချက်ရှိတာပေါ့နော်ရှိတဲ့အချိန်ပထမကိုဗစ်ဖြစ်တဲ့အချိန်မှာမင်းတို့အဲ့တဲ့ချင်းလေးကကိုဗစ်ဖြစ်နေတဲ့ကာလတွင်မှာမင်းတို့တခြားဟိုရိုက်ကူးရေးတွေမလုပ်ရတဲ့အချိန်မျိုးမှာမင်းတို့အတန်သွင်းပြီးတော့မှဒါတင်ပေးဖြစ်လိုက်တယ်တင်ပေးဖြစ်လိုက်ပြီးတဲ့အခါကျတော့မှဒီတချင်းလေးနဲ့ဒီတနန်းချွေကာရက်တာလေးနဲ့ကတော့ပြီးတော့တိုက်နေရဲ့ကိုက်ဘယ်လိုပြောမလဲကိုက်နေတဲ့အခါကျတော့မင်းတို့ဟိုဒီ producer အမနဲ့တိုင်ပင်ပြီးတော့မှဒီစကားလေးတွေမှာထည့်ဖြစ်တာပေါ့နော်အဲ့အတွက်ကြောင့်မလို့ဟိုဒီနှစ်သိမ့်စုဆိုတဲ့ချင်းကဒီကားတွက်တော့ရွေပြီးရေးထားတော့မဟုတ်ဘူးပေါ့နော်မြို့သူရဲ့အပြင်ပုံစံကိုရေးထားတာပေါ့နော်အပြင်သမင်ဥစားမြို့သူရဲ့တချင်းပေါ့နော်ဒါမဲ့အခုဒီထဲမှာကျတော့သူရဲ့တန်းတန်းဆွေနဲ့လုံးဝတော့ကိုက်နေတဲ့အတွက်ကြောင့်မလို့အဆင်ပြေသွားပြီးတော့မှအပြည့်ရဲ့အတွက်ကြောင့်မလို့လည်းမြို့သူရဲ့အရင်ကျေးဇူးတင်ပါတယ်အဲ့တဲ့ချင်းလေးကမြို့သူတို့အမှတ်တရလေးဖြစ်သွားတာပေါ့နော်ကိုတျောဆောင်ထားတဲ့ကားလေးမှာကိုတချင်းလေးပါတဲ့အတွက်ကြောင့်မလို့မြို့သူတို့ဟိုအမှတ်တရလေးဖြစ်တယ်ပြီးတော့ဒီတချင်းကမြို့သူဟိုဒီ mini event လေးလုပ်နေရပေါ့เนาะမရှိမဖြစ်ဆိုရင် mini event လေးတွေမှာအဲ့တဲ့ချင်းလေးပါမယ်အဲ့အဲ့ဒါကြောင့်မလို့အဲ့တဲ့ချင်းလေးကြိုင်လဲဒါအပိပါအောင်လို့မျိုးတော့ပြောချင်ပါတယ်အဓိကတော့ဟိုအဲ့လိုတချင်းဒီလိုလုပ်ဖြစ်တယ်ဆိုတာအစရောဖြစ်ချင်တယ်ဆိုတာထက်ကိုပေါ့เนาะမြို့သူချစ်ပေးနေကြတယ်အပိနေကြပြိသက်တွေနဲ့တွေ့တဲ့အခါမျိုးမှာကိုပိုင်တဲ့ချင်းလေးနဲ့ပြိသက်ကိုဖျော်ဖြေပေးချင်တယ်အတူတူတချင်းနေဆိုချင်တယ်အဲ့ဒါကြောင့်မလို့မြို့သူကဒါတချင်းလေးတွေဆိုဖြစ်တာမြို့သူကဟိုသေယုတ်ဆောင်ဘက်မှာဒါနည်းနည်းပို့ပြီးတော့ကိုအားဆိုင်လဲလို့ရှိရင်ပို့ပြီးတော့အဆင်ပြေပြီမယ်အစိုးပိုင်းကျတော့ကိုကလုံးဝအစ်စ်လိုမျိုးဖြစ်နေတာပေါ့နော်ဆိုတော့အစိုးပိုင်းမှာကျတော့ဒါကိုမှအားနည်းချက်လေးတွေရှိတယ်လို့ကိုထင်တယ်အဲ့အတွက်ကြောင့်မလို့တော့လိုက်ပြီးတော့လိလာပြီးတော့မျိုးထပ်ပြီးတော့စ조사နေပါတယ်ဒါပေမဲ့အဓိကမျိုးသူရဲ့ယက်တီချက်ဒီအစိုးရတရုတ်ဆောင်ဖြစ်ချင်တာမဟုတ်ပါဘူးမျိုးသူတရုတ်ဆောင်ပဲဖြစ်ချင်တာဒါပေမဲ့မျိုးသူကိုချစ်ပေးနေကြသူနဲ့တွေ့တဲ့အခါမှာကိုဝန်တချင်းလေးနဲ့ပြိသက်နဲ့အတူတူပြောချင်လို့ဒါမျိုးသူကတချင်းလေးတွေလို့ဖြစ်တယ်ပြီးတော့မျိုးသူမှစုထားတဲ့ချင်းလေးတွေနဲ့မို့လို့ mini event လေးလို့ဖြစ်သွားတာပေါ့နော်အဲ့ကြောင့်မလို့မျိုးသူရဲ့ဒီ mini event လေးကလည်းအားလုံးကတော့ပြင်ဆင်ပြီးသားဖြစ်နေပြီဒါပေမဲ့ဒီလိုဟိုမျိုးဟိုခက်ခဲနေတဲ့အချိန်လေးပေါ့နော်ဟိုအကုန်လုံးဒီလိုယောဂကြီးဖြစ်နေတဲ့အချိန်ကြာတော့ဖြန့်ချေလဲစမပြေအတွက်ကြောင့်မျိုးသူဒါလေးကိုအစားကတော့မျိုးသူတို့ကလေးပြီးသွားရင်အဲမျိုးသူဒါလေးကိုဖြန့်မယ်ဆိုပြီးလုပ်တာပေါ့နော်အခုဆိုရင်တော့အဲ့ဒါလေးကဘယ်တော့မှပြန်လို့ဖြစ်မလဲမသိဘူးပေါ့ဒါပေမဲ့အကယ်လို့ဟိုအကုန်လုံးဖြန့်လို့ရသွားပြီးအကုန်လုံးယောဂကြီးကင်းပြီးတော့မှအလုပ်တွေပြန်လုပ်လို့ရပြီဆိုတဲ့အခါကျရင်တော့မျိုးသူအဲ့ event လေးဖြန့်မှာပါအဲ့ကြလို့ရှင်လဲမျိုးသူချစ်ပြီးတော့အားပေးကြပါအောင်လို့မျိုးသူပြောချင်ပါတယ်ရှင်ဟာ